မင်္ဂလာပါရှင်အော်တိုဝါလာ22ရက်နေ့မနက်ပိုင်းအတွက်ပြဖို့ထားတဲ့မူလဝတ္ထအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါရောင်းမယ်ကျွန်မလူမောင်ပါကျွန်တို့တိမ်မမှာဆိုရင်တော့မင်္ဂလာပင်လယ်ော်အရှေ့ပိုင်းမှာမုန်တိုင်းငယ်တစ်ခုဖြစ်ပေါ်နေပြီးတော့မင်္ဂလာပင်လယ်ော်မြောက်ပိုင်းမှာတော့တိမ်အထင်တင်ဖြစ်တွေ့နေပါတယ်ကပ်ပလီပင်လယ်ပင်နဲ့ကြံမင်္ဂလာပင်လယ်ော်မှာတိမ်အထင်တင်ကနေတိမ်ထူတက်နေပါတယ်ရှင်မြန်မာနိုင်ငံပေါ်မှာဆိုရင်တော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာကတော့တိမ်အထင်တင်ကနေတိမ်ထူတက်နေပြီးတော့ကြံတဲ့ဒေသတွေမှာဆိုရင်တော့တိမ်အထင်တင်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဒေတိုင်းတို့အခြေအနေခန့်မှန်းချက်အနေနဲ့ကတော့ရခိုင်ကဲရန်ရှောက်မှာတနာယီကို19မိုင်ကနေ18မိုင်လုံးကြံကဲရန်နေမှာဆိုတော့22မိုင်ကနေ25မိုင်လုံးလေးတိုက်ခတ်နိုင်ပါတယ်ရှင်။အခုဆက်လက်ပြီးတော့မြို့ကြီးများအတွက်မလူဝတ္ထအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါအောင်မယ်။စစ်တွေနဲ့မကွေးမှာကတော့မိုးရွာနေနိုင်တယ်လို့ခန့်မှန်းထားပြီးတော့ရန်ကုန်မှာဆိုတော့နေရာကွက်ကြားမိုးထစ်ချုံရွာသွန်းနိုင်ပါတယ်။ပသိမ်၊ပဲခူး၊မော်လမြိုင်၊ဖအံ၊တဝဲစတဲ့မြို့တွေမှာဆိုရင်တော့နေရာဆက်စိတ်ကနေနေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။ဆက်လက်ပြီးတော့ကြံမြို့ကြီးတွေမှာဆိုရင်ဟာခာမုံကြွာမြစ်ကြီးနာတောင်ကြီးဟဲဟိုနဲ့လိုက်ကောစတဲ့မြို့တွေမှာဆိုရင်တော့မိုးရွာနေနိုင်တယ်လို့ခန့်မှန်းထားပါရယ်မန္တလေးမှာဆိုတော့နေရာကွက်ကြားမိုးတချုံရွာသွန်းနိုင်တယ်လို့ခန့်မှန်းထားပြီးတော့လာရှုံမှာတော့အများအပြားတော့တရားနိုင်တယ်လို့ခန့်မှန်းရရှိထားပါရယ်ရှင်ဆက်လက်ပြီးတော့မိုးရွာချိန်အခြေအနေခန့်မှန်းချက်တွေအနေနဲ့ကတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာဆိုရင်တော့20 mm ကနေ 60 mm ဝန်းကျင်လောက်ရှိနိုင်ပြီးကြံဒေသတွေမှာဆိုတော့ 20 mm ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရရှင်။အပူချိန်ခန့်မှန်းချက်အနေနဲ့ကတော့ချင်းပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်နဲ့တနင်္လာရီတိုင်းမှာဆိုတော့24ကနေပြီး 30 degree centigrade ဝန်းကျင်လောက်ရှိနိုင်ပြီးကြံဒေသတွေမှာဆိုတော့31ကနေ 35 degree centigrade ဝန်းကျင်လောက်ရှိနိုင်ပါတယ်ရှင်။မြန်မာပင်လယ်ပြင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မွန်တလိုင်ကဲရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာဆိုတော့လှိုင်းကြီးနိုင်ပြီးလှိုင်းမြင့်ပြီးတော့6ပေရနဲ့17ပေလောက်မြင့်တက်နိုင်ပါတယ်။ကျန်မြန်မာကဲရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအထင်အထင်ရှိနိုင်ပါတယ်ရှင်။မန္တလေးမြို့နဲ့အနီးတစ်ဝိုက်အတွက်ငါးရက်စာခန့်မှန်းချက်တွေအနေနဲ့ကတော့ရှေ့၄ရက်မှာနေရာကွက်ကြားမိုးထစ်ချုံရွာသွန်းနိုင်ပြီး28ရက်နေမှာဆိုတော့နေရာဆက်စိတ်ကနေနေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ရန်ကုန်မြို့နယ်ဤတို့အတွက်ငါးရက်စာခန့်မှန်းချက်တွေအနေနဲ့ကတော့ရှေ့လျက်မှာနေရာကွက်ကြားမိုးထစ်ချုံရွာသွန်းနိုင်ပြီးတော့28ရက်နေမှာဆိုတော့နေရာကြကြမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါရရှင်။နေပြည်တော်နဲ့ဤတို့အတွက်ငါးရက်စာခန့်မှန်းချက်တွေအနေနဲ့ကတော့23ရက်နေမှာမိုးကျော်နေနိုင်ပြီးတော့ကြတဲ့ရက်တွေမှာဆိုတော့နေရာကြကြမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါရရှင်။အခုဆက်လက်ပြီးတော့အာရှဒေသတို့ရဲ့မူလဝတ္ထအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါအောင်မယ်ရှင်။ကျေးဇူးတင်ပါတယ်။